Shango Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့ဖုန်းတိုင်းမှာထည့်ထားသင့်တဲ့အရန်ကိုအသုံးဝင်တဲ့ software 3ခုရဲ့အကြောင်းပဲဖြစ်ပါတယ်ဒါကြောင့်မို့ဒီ video လေးကိုမကြော်ဘဲနဲ့အစအဆုံးသိချာလေးကြည့်လိုက်ရအောင်ခင်ဗျာနံပါတ်1ကတော့ပတ်စုံအသုံးဝင်တဲ့အသံအတိုးလျှောက်ခလုတ် software လေးပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ Almighty Volume King လို့ရေးပြီးတော့ရှာလိုက်ပါကိုယ့်ရဲ့ဖုန်းက Android version တွဲနဲ့တွဲရဲ့အထက်ဆိုရင်တော့ဒီ software လေးကို Play Store မှာ download ရမှာမဟုတ်ပါဒါကြောင့်မို့ဒီမှာပြထားတဲ့ icon ပုံလေးကိုမှတ်ထားပြီးတော့ကြိုက်နေတဲ့ browser မှာလိုက်ရှာပြီးတော့ download ဆွဲပေးလိုက်ပါ download ဆွဲပြီးသွားရင်တော့ edit ထဲကိုဝင်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒီမှာရေးထားတာကတော့ဖုံးမှန်ပိတ်ထားရင်တောင်မှအတန်ရှက်ခလုတ်ကို၂ရက်နေလိုက်ရင်ဖလက်မီးလေးလင်းလာမယ်လို့ပြောထားတာဖြစ်ပါတယ်။ပြီးရင်တော့အောက်မှာရှိတဲ့မြားလေးကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ notification အဆက်ပေးဖို့အတွက်အောက်မှာရှိတဲ့ OK ကိုနှိပ်ပေးလိုက်ပါ။ဒီအပေါ်မှာရှိတဲ့ Almighty Volume Key ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့အပေါ်ဆုံးမှာရှိတဲ့ခလုတ်လေးကိုဖွင့်ပေးလိုက်ပါ။အောက်မှာရှိတဲ့အမှန်ကြီးလေးကိုဖွင့်ပေးလိုက်ပါပြီးရင်တော့10စက္ကန့်ဆောင်ပြီးတော့အဲ့ဒီအောက်မှာရှိတဲ့ OK ကိုနှိပ်ပေးလိုက်ပါပြီးရင်တော့ဒီထက်ကနေပြီးတော့ပြန်ထွက်ပေးလိုက်ပါပြီးရင်တော့အောက်မှာရှိတဲ့အများလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့တကယ်အလုံးလုံးမလုံးစမ်းကြည့်ဖို့အတွက်အတန်ရှက်ခလုတ်ကို2ရက်နှိပ်ပေးလိုက်ပါပြီးရင်တော့အောက်မှာရှိတဲ့ skip ကိုနှိပ်ပေးလိုက်ပါဒါတွေကတော့အတန်အတိုးလျှောက်ခလုတ်ကိုနှိပ်ပြီးတော့သုံးရမယ့် feature တွေဖြစ်ပါတယ်။ဒီထဲမှာဆိုရင်တော့အတန်အတိုးလျှောက်ခလုတ်ကိုတစ်ချက်နှိပ်ရင်ပေါ်လာမယ့် function နှစ်ချက်နှိပ်ရင်ပေါ်လာမယ့် function နဲ့ set type feature တဲ့အကမှာပေါ်လာမယ့် function ဆိုပြီးတော့ရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်။ဒီတော့ set type feature ရင်ပေါ်လာမယ့် function ကိုသုံးဖို့အတွက်အပေါ်မှာရှိတဲ့ volume long app ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့အတန်ရှက်ခလုတ်ကို set type feature တဲ့အကမှာ bluetooth ပွင့်လောင်းလုပ်ဖို့အတွက်ဒီအပေါ်မှာရှိတဲ့ bluetooth on ကိုနှိပ်ပေးလိုက်ပါမယ်။ဒီမှာဆိုရင်တော့အသုံးပြုနည်းကိုရေးပြပေးထားပါတယ်ဒီတော့အောက်မှာရှိတဲ့ God 8ကိုနှိပ်ပေးလိုက်ပါပြီးရင်တော့အတန်ရှက်ခလုတ်ကိုစက်တိုင်းဖိထားကြည့်လိုက်ပါမယ်ဒါဆိုရင်တော့အပေါ်မှာ Bluetooth on ဆိုပြီးတော့ Bluetooth လေးပွင့်လာတာကိုတွေ့ရပါလိမ့်မယ်ပြီးရင်တော့ Edit ဘေးမှာရှိတဲ့ Media ကိုနှိပ်ပေးလိုက်ပါဒီအောက်မှာရှိတဲ့ဟာတွေကတော့အထူးသဖြင့်သရှင်းဖွင့်ရင်နဲ့တုံတဲ့ feature တွေဖြစ်ပါတယ်။ဒီတော့စောစောကလိုပဲကြိုက်တဲ့ပုံစံကိုရွေးပေးလိုက်ပါ။ဒီအပေါ်မှာရှိတဲ့ volume long app ကိုနှိပ်ပေးလိုက်ပါမယ်။ဒီထဲမှာဆိုရင်တော့သရှင်းဖွင့်ထားရင်နဲ့အတန်ရှက်ခလုတ်ကို feature တဲ့အခါမှာသရှင်းကိုခဏရပ်တာဖြစ်ဖြစ်နောက်တစ်ပုတ်ကိုကြော်တာဖြစ်ဖြစ်လုပ်နိုင်မှာဖြစ်ပါတယ်။နံပါတ်1ကတော့အရှိန်မှတ်လို့ရတဲ့အရန်ကိုအသုံးဝင်တဲ့ Nai software လေးပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါ။ပြီးရင်တော့ floating timer လို့ရေးပြီးတော့ရှာလိုက်ပါ။ဒီအပေါ်ဆုံးမှာပေါ်လာတဲ့ floating timer ဆိုတဲ့ software လေးကို download ဆွဲပေးလိုက်ပါ။ပြီးရင်တော့ edit ထဲကိုဝင်ပေးလိုက်ပါ။ပြီးရင်တော့ countdown ရေးထွက်ဖို့အတွက်ဒီအပေါ်မှာကိုကြိုက်တဲ့ Nai minute ကိုရေးပေးလိုက်ပါ။ကျွန်တော်ကတော့ဒီနေရာမှာ30မိနစ်ကိုရေးပေးလိုက်ပါမယ်ပြီးရင်တော့အောက်မှာရှိတဲ့ create ကိုနှိပ်ပေးလိုက်ပါပြီးရင်တော့ permission ဖွင့်ဖို့အတွက် go to setting ကိုနှိပ်ပေးလိုက်ပါပြီးရင်တော့ဒီမှာမြှပြထားတဲ့ floating timer ကိုနှိပ်လိုက်ပါပြီးရင်တော့အပေါ်မှာရှိတဲ့ခလုတ်လေးကိုဖွင့်ပေးလိုက်ပါပြီးရင်တော့ create ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါဒါဆိုရင်တော့အပေါ်မှာ floating timer လေးပေါ်လာပါတယ်။ဒါကြောင့်မို့ဖိဖို့သုံးတဲ့အခါမှာဖြည်းဖြည်းအလွန်တွမသုံးမိစေဖို့အတွက်ဒီ timer လေးကအနိုင်ဝဲပြရနဲ့အချက်ပေးတန်လေးမိလာပြီးတော့3ပေးနေမှာဖြစ်ပါတယ်။ပြီးရင်တော့ဒီမှာရှိတဲ့ timer လေးကိုကြိုက်တဲ့နေရာမှာရွှေ့ထားပြီးတော့သုံးနိုင်ပါတယ်။ပြီးရင်တော့နောက်ထပ်အသုံးဝင်တဲ့ feature တစ်ခုကိုသုံးဖို့အတွက် edit ထဲကိုပြန်ဝင်ပေးလိုက်ပါ။ပြီးရင်တော့ edit အောက်မှာရှိတဲ့ store web ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့အပေါ်မှာ store web လေးပေါ်လာပါတယ်ဒါလေးကိုတော့အသက်ရှူအောင်တဲ့လေ့ကျင့်ခန်းလုပ်တဲ့အခါမှာဖြစ်ဖြစ်တစ်ခုခုကိုပြန်ပြီးတော့ share လန်လုပ်တဲ့နေရာမှာဖြစ်ဖြစ်သုံးနိုင်ပါတယ်
Number 3 ကတော့ screenshot တွေကိုအထာကြကြသိမ်းထားလို့ရတဲ့ software ပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒီမှာပြထားတဲ့ screenshot frame ဆိုတဲ့ software လေးကို download ဆွဲပေးလိုက်ပါ။ပြီးရင်တော့ edit တဲ့ကိုဝင်ပေးလိုက်ပါ။ပြီးရင်တော့ storage permission ဖွင့်ဖို့အတွက် allow ကိုနှိပ်ပေးလိုက်ပါ။ဒီအောက်မှာဆိုရင်တော့ 2D နဲ့ 3D ဆိုပြီးတော့ screenshot တွေကိုနှစ်မျိုးခွဲပြီးတော့သုံးနိုင်မှာဖြစ်ပါတယ်။ဒီတော့ပထမဆုံးအနေနဲ့ 2D ကိုစမ်းပြီးတော့သုံးကြည့်ဖို့အတွက် 2D ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ပုံရိပ်ဖို့အတွက် gallery ပုံလေးကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ဖုန်းထဲမှာရှိတဲ့ screenshot ပုံလေးကိုရွေးပေးလိုက်ပါ။ပြီးရင်တော့နောက်ခံအရောင်ရွေးဖို့အတွက်ရှေ့မှာရှိတဲ့စျေးကွက်ပုံလေးကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ဒီတဲ့ကနေပြီးတော့ကြိုက်တဲ့အရာကိုရွေးပေးလိုက်ပါ။ပြီးရင်တော့ဖုံးပုံစံရွေးဖို့အတွက်ဒီအောက်မှာရှိတဲ့ဖုံးပုံလေးကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ကြိုက်တဲ့ပုံကိုရွေးပေးလိုက်ပါ။ဒီနေရာမှာစိတ်ကြိုက်ပြင်ဆင်ပြီးသွားရင်တော့ဖုံးထဲကိုဆေးဖို့အတွက်ဒီအောက်မှာရှိတဲ့ SD card ပုံလေးကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ဒီပုံလေးကိုဖုန်းထဲကိုတင်ပြီးသွားပြီဖြစ်ပါတယ်။ပြီးရင်တော့၃ဘက်မြင် 3D ပုံစံလုပ်ဖို့အတွက်ဆော့ဆော့ကဆော့ဝဲတဲ့ကိုပြောင်းဝင်ပေးလိုက်ပါ။ပြီးရင်တော့ဒီအောက်မှာရှိတဲ့ 3D ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ gallery ပုံကိုနှိပ်ပြီးတော့ဖုန်းထဲကပုံကိုရွေးပေးလိုက်ပါ။ပြီးရင်တော့ဒီပုံလေးကိုကိုလန်နဲ့ဗင်ညာဆွဲပြီးတော့ 3D ပုံစံဖန်တီးလို့ရပါတယ်ပြီးရင်တော့ဒီအောက်မှာရှိတဲ့မြားအကွေးလေးကိုနှိပ်ပေးလိုက်ပါဒီနေရာမှာတော့ဖုံးကိုရှုထောင့်ပေါင်းစုံကနေပြီးတော့ထားကျင်တဲ့ပုံစံကိုထားပေးလိုက်ပါပြီးရင်တော့ဒီဖုံးလေးကိုအရောင်ပြောင်းဖို့အတွက်ဒီအောက်မှာရှိတဲ့ဖုံးပုံလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ဒီတဲကနေပြီးတော့ကြိုက်တဲ့အရောင်ကိုရွေးပေးလိုက်ပါဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှိရင်ဖြည့်ဖြည့်နောက်ထပ်သိချင်တဲ့အကြောင်းအရာလေးပဲရှိရင်ဖြည့်ဖြည့်ကျွန်တော်တို့ရဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်။နောက်နေ့တွေမှာလည်းဒီလိုမျိုးအသုံးဝင်တဲ့ video တွေကိုနေ့စဉ်တင်ဆက်ပေးနေအောင်မှာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးမနှစ်ရသေးရင်လည်းနှိပ်ပေးထားခဲ့ကြပါအောင်ခင်ဗျာ။